ကျွန်တော်နဲ့နန်းစုဦးနဲ့ရှင်လေးနဲ့လည်းတော့ဖွင့်ရှင်လို့ကျွန်တော်တို့ဒီလိုဖြစ်နေတယ်နောက်ဘယ်သူတွေမှမကြင်ရပါဘူးရှုပ်တရနေ့စဉ်တွေးနေမိမယ်အကြောင်းများဘယ်တော့ခါမှပြန်ဆုံတွေ့မှာလဲနောက်တစ်ခါမြော်နေမိသူဒီမှာငါမှာတော့ရှိမင်းကငါလို့ပဲဖြစ်နေမှာလားလို့ငါစိတ်ကူးလေးတွေရှင်ရင်းနဲ့ပဲအိမ်မလေးတွေတက်သွင်းလုံးဖုန်းဆက်ဖို့မရသေးလို့ရေးဆက်ကြည့်တဲ့ချင်းကောင်အချစ်တဲ့နဲ့ချစ်ကောင်ယူယူမိုက်မိုက်ချစ်လုံးကောင်းမလေးရဲ့ကျေးဇူးပြုပြီးချင်းကတော့ဖွင့်အောင်တဆွတ်ထုတ်လို့ချင်းလဲမြောက်ဆုံးစိတ်ကမပြတ်သားပါဝေဝေပြည့်တဲ့ချစ်ကိုဆွဲလန်းနေပြီးတော့ငါမှာအမှတ်တမဲမှာစအမှတ်တရတွေများစွာဖြစ်လာခဲ့တော့ကရင်ခုန်တန်းနဲ့ညိတ်တဲ့ကွာအင်းနီးလျက်ရဲ့ဝေကြောချင်းကတ်ထားသလိုစိတ်ညလုံးလုံးချခဲ့တဲ့ပင်သမန်သမျှကိုရဲ့တော်လို့ကြည်ပါငါရှင်တဲ့တော့မဆန်တော့ဒီလိုနဲ့ပဲငါမှခုတော့ဘယ်လေးခွဲအပ်ပေါ့ထားခဲ့လိုက်ပါငါပတ်စုံပါမမင်းတို့ကောင်းခဲ့ပါချာရင်နေသွားမှာငါလည်းကနာတကွာမင်းနဲ့ငါချက်ချင်းကောင်းတော့ပါပဲစမတ်ကနာချက်ပြီးဘယ်လိုလဲရောတဲ့ချက်ရရှိပြောင်းလို့ဝင်ရှင်မတွေးပါတယ်နောက်တရက်နဲ့တရက်ပြီးလည်းမပြတ်သေးနေရထိုင်ရချက်ရရှိထွက်ကုန်တော့ခက်တွေအဆက်ဆွဲပြီးဖြက်ပြေးချက်နေရင်မလွမ်းတွေဒါပေမဲ့လည်းဆက်ရွေးမဖြစ်နိုင်တဲ့ဇလန်ကိုခန့်ရှက် hey စိတ်ဆင်းရလွန်မင်းလေးကိုတန်းတာမင်းနဲ့နီးစပ်ခွင့်ရှိမယ်ဆိုရင်စုခင်လမ်းများငရဲလိုမိတောင်တလောက်ကျွမ်းစေဖြတ်သန်းမှာမင်းရဲ့ချက်ထွက်ဆိုရင်တကယ်ငါမျက်ကမ်းမှာမင်းလေးကိုရှူစိတ်ကူးပင်လည်းပြန်နဲ့လက်ပြကူပတ်သက်ခွင့်မရှိသူကမှလိုချင်တတ်မှန်နေသူဆယ်ရက်ရက်တွေလို့နှစ်လွှာပေါင်းတို့ရမဖြစ်ငါတို့နဲ့ရောက်ပဲကန့်ချင်မှသာနာကျင်အောင်ရက်ဆက်ချင်သူချက်ချေကဲလို့ပဲစုံမတ်တစ်ခုမှခဏတာတွဲစုံနောက်ဆုံးချက်ဝမ်းနဲ့ရင်ခွဲပေါ်သွားရဆုံးဖြတ်ချက်တွေမပြတ်သားတော့ချေကွဲကြလို့ဖြစ်ခဲ့နှုတ်ဆက်စကားတစ်ခုလုံးပြောချင်တယ်အရှမ်းချက်တယ်ချခဲ့လိုက်ပါငါပတ်စုံပါမှာရှင်မနှွေးပါတယ်မင်းနဲ့ပြဿနာတွေ့ရမယ်တနေ့